အလုံးပဲမင်္ဂလာပါ YouTube များသိပြီသားဖြစ်မဲ့ product တစ်ခုကိုကျွန်တော်ဒီနေ့ review လုပ်ပေးသွားမှာဖြစ်တယ်။ဘာလဲဆိုတော့ AirPod Pro ကျွန်တော်သုံးလာတာ6လရှိပြီ။လက်ရှိမှာဈေးကတော်တော်ကျသွားပြီ။ဒီ product ကိုဝယ်ဖို့ဆုံးဖြတ်တဲ့သူတွေအတွက်ဝယ်သင့်လားမဝယ်သင့်ဘူးလားဘယ်လိုလူတွေဝယ်သင့်လဲဆိုတဲ့ဟာကိုကျွန်တော်ဒီနေ့ဒီ video ထဲကနေပြောပြပေးသွားမယ်။ကျွန်တော် AirPod နဲ့ပတ်သက်တဲ့ technical terms တွေကိုတော့ကျွန်တော် review လုပ်ပေးမှာမဟုတ်ဘူး battery ဘယ်လောက်ခံလဲဟို quality ဘယ်လောက်ကောင်းလဲဆိုတဲ့ဟာကိုတော့ဘာဖြစ်လို့ဆိုတော့ AirPod လို့ပြောလိုက်တဲ့အတိုင်းဒီလိုများသိပြီးသားဖြစ်နေလို့ပဲနံပါတ်1 iPhone 3နဲ့တူဖြစ်ရမယ် noise cancelling လိုအပ်တဲ့သူဖြစ်ရမယ် noise cancelling ဆိုတာကဘာလဲဆိုတော့ပြင်ပအဆူညံတန်တွေကိုမကြိုက်တဲ့သူတွေကားတန်တွေလေမြန်နဲ့ခရီးသွားမယ်ဆိုလို့ရှင်ဦးလို့နားကြီးတဲ့အတန်တွေကိုမကြိုက်တဲ့သူတွေအတွက် noise cancelling ကလုပ်ပေးတယ်ကျွန်တော်အရင်တုန်းကသုံးတာကဒီ Beats by Dr. Dre ဆိုတဲ့ဟာကိုကျွန်တော် noise cancelling သုံးတယ်အရင်ကောင်းခဲ့တယ်ဒီနှစ်ခုကိုကျွန်တော်ရှင်ပြီးသုံးတဲ့အချိန်မှာ AirPod Pro ကအများကြီးတာတယ်။ဘာဖြစ်လို့လဲဆိုတော့ silicon tips ဖြစ်တာတစ်ချောင်းအတန်ကိုလုံသွားစေတယ်။အဲဒီအတွက်ကြောင့်မို့လို့ noise cancelling ကိုလိုအပ်တဲ့သူတွေအတွက်ဒါကိုဝယ်သင့်ပါတယ်။ music quality ဘိုင်းနဲ့ပြောရမယ်ဆိုလို့ရှိရင်အရင်တော့ထွက်ခဲ့တဲ့ AirPod First Generation, Second Generation နဲ့ထက်နှစ်ဆသုံးဆလောက်ပိုကောင်းတယ်။ဒီဘာဖြစ်လို့လဲဆိုတော့ silicon tips ဖြစ်သွားတာဖြစ်တဲ့အတွက်ပို့ပြီးတော့ဒီပြက်ပြက်သားသားကြားရတယ် base အတန်ဆိုလို့ရှင်လဲပို့ပြီးတော့ဟိုဘယ်လိုပြောရမလဲအလုံးလိုက်အထည်လိုက်ကြားရတယ်ဒီကောင်အတွက်ဆောင်ရံရှောင်ရံပါရှိမလဲဆိုတော့ဒီကောင်ကသုံးပြီးွားလို့ရှင်ရင်ချက်ချင်းကိုကိစင်းမှာပြန်ထဲပေါ့နော်ဟိုလျှောက်ထားတီလျှောက်ထားမလုံနဲ့အလွယ်တကူပြောင်းနိုင်တယ်ပြီးတော့တပတ်ကိုတစ်ချိန်ပေါ့နော်ဒီအရက်ပြန်နေပဲဖြစ်ဖြစ်ဟိုဂုံးနေပဲဖြစ်ဖြစ်တန်ရှင်ရေးလုပ်ပေးဖို့လိုမယ်တလေးဆန်နေရှိရဲ့အိမ်နေဆိုလို့ရှိရင်တတိထားပါခွေးတို့ကြောင်းတော့အလွယ်တကူဒီကောင်ကိုကြိုက်ပြီးတော့ပျက်စီးနိုင်တယ်နောက်တစ်ချက်ကကြတော့ပတ်ဝန်းကျင်ရဲ့ဒီအခြေအနေကိုသိဖို့လိုတဲ့အချိန်ပေါ်တော့ဥပမာပြောရမယ်ဆိုရင်ကားလမ်းဖြတ်ကူးတဲ့အချိန်မှာဆိုလို့ရှိရင် noise cancelling ဖြစ်ဖွင့်ပြီးတော့လမ်းဖြတ်မကူသင့်ဘူးအဲ့ဒီအရင်ရှိတယ်ကျွန်တော်ဒီကောင်ကိုဘယ်အချိန်နေကျွန်တော်သုံးလဲဆိုတော့ကျွန်တော်မနက်ပိုင်းကျွန်တော်စာဖတ်တဲ့အချိန်မှာဆိုရင် noise cancelling on ပြီးတော့ကျွန်တော်သုံးတယ်ကျွန်တော်လေ့ကျင့်ခန်းလုပ်တဲ့အချိန်နေအမှကျွန်တော်တို့ဟိုဥစားအပြင်အောက်တော့မှာပြည့်တဲ့အချိန်လို့လို့ရှင်လေကျွန်တော်ဒီကောင်ကိုဟိုတုံးနေအဆင်ပြေတယ်နောက်တစ်ခုကကျွန်တော်ကားမောင်းနေတဲ့အချိန်မှာဖုန်းပြောတဲ့အချိန်နေကျွန်တော်ဒီကောင်အသုံးပြုတယ်ပြီးတော့ကိုယ့်အကိုအေးစေးသခြင်းနားထောင်ရင်းနေအချိန်နေမှာလို့လို့ရှင်ဒီကောင်အသုံးပြုတယ်ဆိုတော့ကျွန်တော်အနေနဲ့ဒီကောင်သုံးရတာအရန်အဆင်ပြေတယ်ကျွန်တော်အတွက် daily လိုအပ်ချက်ပစ္စည်းတစ်ခုဖြစ်တယ်ဖေးလုံးပေါ်ပေါ်ချင်းလုံးက4သိန်းခွဲလောက်တိရှိတယ်အခုလက်ရှိမှာ3သိန်းခွဲ3သိန်း3000လောက်ပဲရှိတော့တယ်ကျွန်တော်ကတော့လက်ဆောင်ရတာ3သိန်း3000ဆိုတော့ဖုန်းတစ်လုံးနီးပါးလောက်တိရှိတယ်ဆိုတော့ဝယ်သင့်လားကိုယ့်အကိုပဲစုံဖြတ်ပါ Okay ဒီဗီဒီယိုကြည့်နေတဲ့သူတွေထဲမှာရော AirPod သုံးနေတဲ့သူတွေရှိလားအကယ်၍ AirPod Pro သုံးနေတဲ့ဆိုလို့ရှိရင်လည်းဘလို့ကိုယ်ပိုင်ခံစားချက်လေးတွေရှိလဲဆိုတဲ့ဟာကို comment ပေးပြီးဆွေးနွေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်